အားလုံးပဲမင်္ဂလာပါ Dennis Garage ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့မှာတော့ test drive လုပ်မဲ့ဘိန်းကဒီ Honda CBR650R ပေါ့နော် CBR650R မှာ2019 model ပါဆိုတော့ကျွန်တော်တို့နေ့ဒီဘိန်းကိုစမ်းပြီးမောင်းပါမယ်ဆိုတော့မမောင်းခင်ဒီဆိုင်ကယ်အကြောင်းလေးကျွန်တော်နည်းနည်းလေးပြောပြချင်တယ်ပေါ့နော်ဆိုတော့ဒီကောင်က Honda နေထုတ်တဲ့ဒီ racing bike တစ်စင်းပေါ့နော်ဆိုတော့ဒီကောင်မှာ engine နေနဲ့ကတော့ဒီ 650cc ရှိတဲ့ဒီ N94 4-stroke engine ကိုသုံးပေးထားတယ်ပြီးတော့ဒီကောင်ရဲ့ power output တွေအနေနဲ့တော့ဒီ 11000 rpm မှာဆိုရင်85 horsepower ရမှာဖြစ်ပြီးတော့ 8000 rpm မှာဆိုရင်တော့63 Nm of torque ကိုရမှာဖြစ်ပါတယ်ဆိုတော့ဒီကောင်လေးကတော့သူ့ရဲ့ power output တွေပေါ့နော်ပြီးတော့ဒီကောင်မှာ transmission အနေနဲ့လည်း 6-speed manual transmission ကိုသုံးပေးထားတယ် okay ဒီကောင်ရဲ့ဒီ suspension မိုင်းကိုကြည့်မယ်ဆိုရင်ရှေ့ဘက်မှာဆိုရင်ဒီ Showa နေထုတ်တဲ့ဒီ inverted fork တွေကိုသုံးပေးထားရပါတော့ဒီနောက်ဘက်မှာဆိုရင်တော့ထုံးစံတိုင်းပဲဒီ mono shock တွေကိုသုံးပေးထားပါတယ် brake တွေမှာဆိုရင်တော့ရှေ့ဘက်ဒီနောက်ဘက်မှာဆိုရင်တော့ဒီ single disc နဲ့လာတယ်ရှေ့ဘက်မှာဆိုရင်တော့ဒီ double disc နဲ့လာပါတယ်ဆိုတော့ပြီးတော့ကျွန်တော်ဒီ design မှန်ကိုကြည့်မယ်ဆိုရင်လည်းဟိုကသူ့ရဲ့ဒီရုပ်ထွက်လေးကတော့တော်တော်လေးမိုက်တယ်ပေါ့နော်မစိုးဘူးလို့ပြောရမယ်ဒီခေါင်းလေးကတော့ okay ဒါပြီးတော့ကျွန်တော်မကြိုက်တဲ့နေရာဒီနားကြီးပဲရှိတယ်ပေါ့နော်ကိုယ့်ရဲ့ဒီ first person view ကြည့်နေတော့ဒီနားကအရင်ပေါက်ရမ်းကျင်နေပါတော့အဲ့တော့ design မှာဒီနားလေးပဲတိတ်မကြိုက်ဘူးကျန်တဲ့နေရာတွေတော့ဘာမှထွေထူးထူးပြောနေတယ်မလို့ပြီးတော့ဒီကောင် racing ဆိုပေမဲ့ဒီမှာပေါ့နော်သူ့ရဲ့ဒီ rear seat ကလည်းလုံးဝအေးဆေးဆေးထိုင်လို့ရအောင်လုပ်ပေးထားတယ်အဲ့တော့တော်တော်လေးအဆင်ပြေပါတယ်ဆိုတော့ကျွန်တော်ဒီကောင်ဆက်နှိုးကြည့်မယ်ပေါ့နော်ဆိုတော့ဒီကောင်လည်း oil သောနဲ့ပါဆိုတော့ oil သောတန်လေးချက်နားထောင်ကြည့်ပါနော်သူ့တန် oil သောတန်လည်းမိုက်တာပဲပေါ့နော် okay ဆိုတော့ကျွန်တော်ဒီကောင်ကိုစမ်းပြီးတော့ test drive လုပ်ကြည့်ပါမယ်ဆိုတော့ဆက်ပြီးကြည့်ရှုကြပါဦးဆိုတော့ကျွန်တော် test drive လုပ်ခင်ပြောချင်တာကဒီဘိန်းကလည်းရောင်းပါပါဈေးကတော့93သိန်းဖြစ်ပါတယ်ဆိုတော့ဒီဘိန်းရဲ့ဒီရောင်း post ကိုကျွန်တော်ဒီ link ထဲမှာထည့်ပေးထားပါမယ်ဆိုတော့စိတ်ဝင်စားတဲ့လူတွေအနေနဲ့ link နဲ့ ဆက်သွယ်ဝင်နိုင်ပါတယ် okay အဆိုစပြီးတော့မောင်းပါမယ်
ဆိုတော့ကျွန်တော်ဒီ ဆိုင်ကယ်ကိုဆန်းပြီးတော့မောင်းကြည့်ပြီးသွားပြီပေါ့နော်မောင်းပြီးတဲ့ခါမှာကျွန်တော်ဘယ်လိုမျိုးမောင်းရတာဘယ်လိုနေလဲဆိုတော့ဒီဆိုင်ကယ်ကဘယ်လိုလူမျိုးနဲ့ကြိုက်လဲဆိုရင်ပြောရှင်တယ်ဆိုတော့ဒီကောင်းရဲ့ဒီ handle position ရပေါ့နော် raising မကြ naked မကြနဲ့ပေါ့နော်ဆိုတော့ဒီကောင်းရဲ့အဓိကအားသာချက်ကမောင်းနေတဲ့ဒီဆိုင်ကယ်မောင်းတဲ့အခါမှာလူရဲမပင်မဲပေါ့နော်တတော်တာရှိတယ်သူရဲ့ဟိုလာဒီ naked တဲ့မောင်းနေရဆိုတော့ပေါ့နော်ဆိုတော့ကိုကဒီ raising design တွေလည်းကြိုက်တယ်ဒီခါလည်းရဲမကုန်းနိုင်ဘူးညောင်းမှလည်းမကြိုက်ဘူးပေါ့နော်ဒါပြီးတော့ naked တွေကိုကြောက်တယ်လုံးဝမကြိုက်ဘူးဆိုတော့ကျွန်တော်အနေနဲ့ဒီဆိုင်ကယ်လေးကိုစဉ်းစားပါလို့ပြောချင်ပါတယ်ပေါ့နော်ဆိုင်ကယ်လေးကတိတ်မောင်းရနည်း comfort ဖြစ်တယ်ပေါ့နော်ဆိုတော့ရတဲ့ချက်ပေါ့ဒါပြီးတော့ဒီကောင်က650cc ဒါပြောတာဒီ assist တို့ပါနဲ့ရှင်လိုက်မယ်ဆိုရင်ဒီကောင်ကဘယ်လိုပြောမလဲ power output နည်းတယ်ဆိုတော့ဒီကောင်ရဲ့မောင်းတဲ့အခါမှာပေါ့နော်မောင်းရနေရတာပေါ့ပါတော့ရှိတယ်ဒါပေမဲ့ကျွန်တော်တို့ဖြုတ်ရှင်နေဆိုရင်တော့ဖြုတ်ရှင်တဲ့လူတွေတော့တိတ်ပြီးတော့အဆင်မပြေဘူးပေါ့နော်ဘာလို့ဆိုတော့ဒီကောင်ကကျွန်တော်ထင်ဒီမျိုးထဲမှာထားသွားထားလာနေတဲ့အတိုင်း show လေးစီရပဲပိုကောင်းမယ်လို့ထင်တယ်ပေါ့နော်ဒါကျွန်တော်အမြင်ပေါ့နော်ဘာလို့လဲဆိုတော့ဒီကောင်ရဲ့ဒီရှေ့ဒီ video ထဲမှာလည်းမြင်တဲ့အတိုင်းပဲပေါ့နော်ဒီ acceleration တွေပါတိတ်အားမရဘူးဒီ high speed မောင်းတဲ့အချိန်လည်းတိတ်သဘောမကျဘူးပေါ့နော်ဆိုတော့driving experience ကတော့ဒီလိုရှိပါတယ် okay ဆိုတော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပဲပေါ့နော်နောက်ထပ်သိချင်တာရှိရင်လည်း comment ထဲမှာမေးသွားလို့ရပါတယ်ဒါပြီးတော့နောက်ထပ်ဗီဒီယိုလုပ်စေချင်တဲ့ဘိန်းတွေရှိရင်လည်းကျွန်တော်ပြောသွားလို့ရပါတယ်ခင်ဗျာဆိုတော့နောက်ပတ်မှာပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ